ပဲသများအားလုံးမင်္ဂလာပါဒီနေ့တော့2014ခုနှစ်ထက်တဘာဝလုံးတစ်ထည့်ရင်ပုံကားလေးဖြစ်တဲ့ယင်အမှတ်8500ဆိုတဲ့ဇကားလေးဂျောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ရုပ်ရှင်ရဆမှာတော့ Vista Pacific လေးဂျောင်းဆိုင်ယင်အမှတ်8500 Boring Jet လေးရင်860ဟာ Los Angeles ကနေတိုဂျိုမြို့ကိုစတင်ထွက်ခွာနေတဲ့မြင်းကွင်းကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီလိုနဲ့လေယာဉ်ကြီးဟာလမ်းကွလိုက်လာတဲ့လေပြင်းတစ်ခုနဲ့ဂျုံတွေးခဲ့ပြီးတော့ထိမ့်ချုပ်ခမ်းတဲ့အဆက်အသွယ်ပြတ်တောက်သွားခဲ့ရပါတယ်ဒီပြဿနာတွေရဲ့အဆောက်အအုံကိုပြန်ပြောင်းပြောရမယ်ဆိုရင်ဇောင်းဝင်ကဟာလေရင်မထွက်ခွာမီအခြေအနှတစ်ခုစီကိုပြန်ရောက်သွားခဲ့ပါတယ် လေမဲဆူစီဟာကြပြာကြာရနဲ့လေရင်ဘောကိုတက်လိုက်ခဲ့ပြီးတော့သူညာကတောက်တံများသွားတဲ့အတွက်နောက်ကျသွားတယ်လို့ဆိုကသူမတင်ငယ်ချင်းလော်ရာကိုသွားတောင်းမှန်ခဲ့ပါတယ်။အဲဒီနောက်မှာတော့ခရီးသွားဆောင်တွေတွေဖြစ်ကြတဲ့လင်း၊ဂျက်၊ဘရက်၊ပီယာဆိုတဲ့အတွဲနဲ့တွဲပါဝင်တခြားခီးတွေတွေရင်ဘောကိုတက်လိုက်ခဲ့ကြပါတယ်။တကယ်တော့ပီယာနဲ့ဘရက်တို့ကလမ်းခွဲပြေးတာဖြစ်ပေမဲ့တင်ငယ်ချင်းတွေကိုမပြောပြရသေးတဲ့ပဲနဲ့ပီယာကသုံးပတ်လောက်ဂျပန်မှာပျော်ကြအောင်ပဲဆိုပြီးတော့ခရီးထွက်ခဲ့ကြတာဖြစ်ပါတယ်။ နောက်တဲ့ခီးတဲ့တွေကတော့တခိုးလေးကျိတ်ရဲ့ဘာထဲလို့ထេរရမ်းမဲမသိအထူးဆန်းတဲ့တက်တာကြီးတစ်လုံးကင်ပြီးတော့ကဘာပတ်နေတဲ့အချောင်းတောင်းတောင်းစီးပွားရေးသမားလန်စမောရဲ့မေမကျော်လေးရက်ကဲရဲ့လက်ထထတာမကြသေးတဲ့ဇနီးမောင်နဲ့ရစ်နဲ့လစ်တူရဲ့ဖြစ်ကြပြီးတော့နောက်ဆုံးခီးတဲ့တယောက်ကတော့ခက်ဆိုးဆိုးကောင်းမလေးဂျစ်စင်တာပဲဖြစ်ပါရယ်လေးယေမရီဖြစ်ကြတဲ့လော်ရာနဲ့ဆူဇီတို့နှစ်ယောက်ဟာခီးတဲ့တွေကိုနှုတ်ဆက်ကြိုဆိုလိုက်ကြပြီးတဲ့နောက်မှာတော့လော်ရာကအဆက်အသွယ်အကြရိယာသုံးပြီးတော့သူမနဲ့တိတ်တိတ်ပုံတစ်တီတွေတုန်နေတဲ့ပိုင်းတော့ပစ်ကိုခေါ်ပြီးတော့လမ်းကြုံပြုတ်ပြုတ်တွေပါတယ်ကျွေးနေခဲ့ပါတယ်အဲ့ဒီနောက်ပစ်တီရဲ့မေမာကဖုန်းခေါ်တဲ့အတွက် လေလုံးိုင်းခဏကြောင်မှာတော့လေရင်ဟာစားတင်ထွက်ခွာရောမှာဖြစ်တဲ့အတွက်လေရင်မဲစုစီကခီးတဲ့ရီကိုညှွန်ချစရာရှိတာညှွန်ချနိုင်ပြီးတော့ဖုံးထုတ်သုံးနေတဲ့ဂျိတ်ကိုလေဖုံးပိတ်ပို့မြေတားရက်ခံခဲ့ပါတယ်ဂျိတ်ကတော့ဖုံးဖွင့်တာနဲ့လေရင်ပေးကင်းရည်နဲ့ဘာမှမဆိုင်ဘူးဆိုပြီးတော့ပြောလိုက်ပေမဲ့သူပြောလိုက်တာကစူစီမဟုတ်ဘဲနဲ့သူ့ပေးမှာထိုင်နေတဲ့ရက်ကဲပဲဖြစ်ပါတယ်ဒါပေမဲ့လရဲ့စဲ့ရဲ့ရှိတဲ့ရက်ကဲကတော့သူ့ဖုံးကိုယူပြီးတော့ဆက်ပိတ်ပြစ်လိုက်ပါတယ်လေရင်စားထွက်တဲ့ချိန်မှာတော့ဂျိတ်ကသူ့မှာနောက်ဖုံးတစ်လုံးရှိနေသေးတဲ့ကိုပြပြီးတော့ယင်ထွက်တာနဲ့ဖုံးပိတ်တာဘာမှအစမ်းတကြဲလုံးနေစရာမဟုတ်ဘူးဆိုပြီးတော့ထပ်ပြောခဲ့ပါတယ် အဲ့ဒီအချိန်မှာရက်ကက်ကဂျေးရဲ့အိတ်ထဲမှာဖုန်းတွေနိုင်ရီတွေနဲ့ပြည့်နေတာကိုတွေ့သွားခဲ့ပြီးတော့ဘာဖြစ်လို့အဲ့ဒီလောက်များနေရတာလဲလို့မေးလိုက်တဲ့အခါမှာတော့ဒါရီကိုရအောင်ပြီးတော့ပတ်စံရှာမလို့ပဲလို့ဂျေးကပြန်ပြောခဲ့ပါတယ်။တဆက်တည်းပဲရက်ကက်ကိုဖုန်းတစ်လုံးလက်ဆောင်ပေးပေးမယ်။သူမကဘူးဆိုဖိယောမသီးဘူးဆိုပြီးတော့ခိုးရပါဖုန်းအစုပ်တွေကိုမကင်တပ်ဘူးလို့ညင်းခဲ့ပါတယ်။တစ်ဖက်မှာရစ်ရဲ့မိမလစ်ကလည်း"သင်တို့ဘေးနားမှာထိုင်နေတဲ့ခီးဤတဲ့အမျိုးသမီးကြီးကိုတို့တို့ရဲ့မင်္ဂလာဆောင်တပ်ပုံတွေပြနေခဲ့ပါ"တယ်။ မျိုးသမီးကြီးကတဖြည်းဖြည်းအာယုံနောက်လာလာနဲ့ထထသွားမယ်လို့ပဲမြင်၊လက်ကဆွဲထားတော့ဇကာမပြတ်နိုင်ဖြစ်နေကြပါသေးတယ်။အဲ့ဒီမျိုးသမီးကြီးကထထတော့ဇကာကြိုးမပြတ်တဲ့လက်ဟာအချားအဖေကဂျင်ဆင်တာကိုဇကာပြုတ်ဖို့အစပြုခဲ့ပေမဲ့ဂျင်ဆင်တာကလက်ကိုခယူမဆက်ခဲ့ပါဘူး။လော်ရာနဲ့ဆူစီရိုနှစ်ယောက်ကတော့ကိုယ်လုံးကိုယ်လုံးနဲ့ကြရင်လည်းဆူစီကတငယ်ချင်းလော်ရာကိုပိနဲ့ဆက်ဆိုင်ရဲ့အကြောင်းမေးခဲ့ပြီးတော့နင်းအတွက်လည်းပိကတကယ်ပဲသူမိမတ်ကိုသူလက်လွတ်နိုင်မှာမို့လို့လားလုံးမေးခဲ့ပါတယ်။ ကနအကျမှာတော့ပြင်းထန်လာတဲ့လေဖီယာကြောင့်လေရင်ကဖျော်ဖျဲအခြေအနေဖြစ်လာခဲ့ပြီးတော့အစောကမိတ်ဆက်ပေးခဲ့တဲ့အစီဘွားရဲ့တမန်လန်စမော်ဟာရုပ်တုရဲ့နှလုံးသားဖောက်လာခဲ့ပါတယ်။လော်ရာကစက်သွက်အကရိယာကိုသုံးပြီးတော့ဆေးဝါးကျောင်းရှင်သူများလေရင်ပေါ်မှာရှိလာလို့မိခဲ့ကသူမကိုယ်တိုင်အေးပိုဆေးအိတ်ကိုအမြန်ယူလာခဲ့ပေမဲ့တစ်ဖက်မှာလန်စမော်ကတော့ဗဇက်ထဲကနေသွေးရည်တောင်ထွက်လာတဲ့အထိတော်တော်အခြေအနေနေစိုးနေခဲ့ပါပြီ။အဲ့ဒီအချိန်မှာဘရက်ကသူကဆေးဖက်အကူလို့ပြောပြီးတော့ကွန်ညီပေးဖို့ထွက်လာခဲ့ပါတယ်။ဘရက်ကလန်စမော်ကိုလေရင်နောက်ခန်းနဲ့ခေါ်သွားပြီးတော့အသက်ကယ်ဆေးရည်တွေလုခဲ့ပေးမိတယ်။ကံမကောင်းအကြောင်းမလှတဲ့ ပစ်ကတော့ဂျပန်ကိုရအောင်ဆက်မောင်းနေခဲ့ပြီးလော်ရာကတော့တီမွန်တော်သတ်မှုကြောင့်ပထမတန်းကခီးဒယ်တွေအကုန်လုံးရိုးရိုးတန်းကိုပြောင်းထိုင်ပေးဖို့မျှတရခံခဲ့ရပါတယ်လန်စမောရဲ့အလောင်းကတော့ပထမတန်းမှာပဲထားထားမှဖြစ်ပါတယ် 케이더ရဲ e ့အကောင်လု Dartmouth ံးဟ <TF 3> <rit> ာတခုခုဖြစ်မှဆိုလိုလိုက်နေကြပြီးတော့အဲ့ဒီတိုင်မှာဂျက်စင်နာနဲ့အပါဝင်ဖြစ်ပါတယ်ဂျက်စင်နာဟာလန်စမောရဲ့ရုပ်အလောင်းကြီးလှုပ်သွားတယ်ဆိုပြီးတော့ริกကိုပြောလိုက်တဲ့ခါမှာริกကလည်းအဆင်ပြေနေပုံပေါ်မနေခဲ့ပါဘူးအဲ့ဒီလောင်းကြီးပုတ်သွားလို့ဆိုရင်အချိန်ဘလောက်ကြာမလဲဆိုတာကိုริกကတော့တွေးပူနေခဲ့ပါတယ်အဲ့ဒီနောက်မှာတော့ဂျက်စင်နာကတည်ခြင်းတရားဆိုတာဘဝရဲ့တစိမ့်တပိုင်းပဲလို့ริกကိုပြောပြနေခဲ့ပါတယ်ဒါပေမဲ့ริกကတည်ခြင်းတရားဆိုတာငါဘဝရဲ့တစိမ့်တပိုင်းမဟုတ်ဘူးနင်းဘဝရဲ့အဆုံးသက်ပဲဖြစ်မှလို့ပြန်ပြောခဲ့ပါတယ် အဲ့နောက်မှာတော့လက်ကအင်သာသွားမှပဲဆိုပြီးတော့ထထသွားတော့လမ်းမှာဘရက်နဲ့တွေ့ပြီးလန်စမောက၉၀ရောကောင်နဲ့တေးတယ်ဆိုရင်ဘလို့လုံးမလဲလို့ဆိုရင်တကြီးနဲ့မင်းနေကကဘရက်ကလည်းပြစ်နိုင်နေဆိုပြီးတော့ပြန်ပြေးခဲ့ပါတယ် လော်ရာနဲ့ဆူဇီတို့ဟာလန်စမ ॉय ရဲ့အလောင်းကိုပထမတန်းကခုံတခုမှာကပတ်ပတ်ပြီးတော့ခြစ်ထားခဲ့ပါတယ်။တချိတ်နှဲမှာပဲရစ်ကသေခြင်းတရားနဲ့ပတ်သက်ပြီးမင်းငါမင်းမရက်ကဲကိုပြောလိုက်တာရင်းငါလဲထောက်ခံတယ်လို့ဂျက်ဆင်နာကိုပြောလိုက်ပြီးတော့ဂျက်ဆင်နာကလူရည်ရဲ့တဒန်းကကန့်တတ်ချက်နဲ့ဘယ်ချင်းသေးမဲဆိုတာကလည်းသေချာမသိနိုင်ဘူးလို့မှန်းတာတွေကောက်တာတွေကိုပဲလှုပ်သိမ်းတယ်လို့ပြန်ပြောနေခဲ့တယ်။တချိတ်နှဲမှာပဲရက်ကဲကသူမရဲ့အိတ်ထဲကကိုဝင်ရှိမရှိစစ်တဲ့ပစ္စည်းလေးကိုယူပြီးတော့အင်တာထဲဝင်သွားခဲ့တယ်လို့လော်ရာကလည်းကော်ဖီဖြောနေတုန်းသေသွားတဲ့လန်စမ ॉय ရဲ့သွားတချောင်းထိုင်ကုံပေါ်ကနေဖတ်ခနဲ့ပြုတ်ကျသွားတယ်ကိုရုတ် ပိကပလတ်စတစ်ရေဘူးပပျောက်ကျသွားတော့သတိထားမိလိုက်လို့ခီးသည်တွေအားလုံးထိုင်กองကပတ်တွေအမြန်ပတ်တာကြဖို့လဲမှာကြားလိုက်ပါတယ်။နောက်တခါလေတွေပြန်ကျဲလာတဲ့အခါမှာတော့လေပြးရတွေလည်းကြာကုန်ပြီးတော့အောက်ဆီဂျင်မြန်တဲ့ဖုံးတွေပါပြွင့်ကျလာတဲ့အခြေဖြစ်လာခဲ့ပါတယ်။အခုဆိုရင်လေရင်တစည်းလုံးဟာမိကွန်းငွေ့တွေနဲ့ပြည့်နှက်နေခဲ့ပြီဖြစ်တဲ့အတွက်အောက်ဆီဂျင်မြန်တဲ့ဖုံးတက်ဖို့ခက်ခဲနေတဲ့ခီးသည်တွေတို့ဟာသတိမိကုန်ကြပြီဖြစ်ပါတယ်။ဘရက်ကလည်းသူမိမ့်မက်ပီယာအသက်ရှူကြလာတာကိုသတိထားမိလိုက်တဲ့အတွက်အောက်ဆီဂျင်မြန်တဲ့ဖုံးကိုချက်ချင်းကူတက်ပေးလိုက်ပါတယ်။ထပ်ပြီးတော့အစားခီးသည်တဲ့တာမင်းတဲ့ယောက်ပါအသက်ရှူကြနေတာတွေ့လိုက်ရတော့ကူ ခဏကြာမှပီယာကသတိလစ်သွားခဲ့ပြီးတော့ပီယာသတိလစ်သွားတာမြင်တော့ဘရက်ကကူဖို့စ조사ခဲ့ပေးမယ်။ဒီတစ်ခါတော့ဘရက်ပါသတိမေ့သွားခဲ့ရပါတယ်။အချိန်တစ်ခုကြာမှတော့ဘရက်ပြန်သတိရလာခဲ့ပြီးတော့အရေးပေါ်အောက်ဆီဂျင်ဘူးကိုပါယူလိုက်ပါတယ်။နောက်တော့ပီယာနဲ့မျှရှူလိုက်ပြီးတော့ခဏကြာမှလေယာဉ်မိုးတွေကလေပီယာပုံမှန်ပြန်ဖြစ်သွားပြီဖြစ်လို့မတ်စ်တွေချွတ်လို့ရပြီလို့ပြောတဲ့အတန်ကိုသူတို့ကြားလိုက်ရပါတော့တယ်။အဲဒီအချိန်မှာပဲလော်ရာကအင်တာထဲမှာသတိမေ့နေတဲ့ရက်ကဲကိုတွေ့သွားပြီးတော့သူမသတိပြန်ပြန်မချင်းအောက်ဆီဂျင်ပေးရှူလိုက်ပါတယ်။အားလုံးအင်ပြည့်ပြီးသိမ့်တော်မချလိုက်ပါဘူး။လေယာဉ်ရဲ့ရေဒီယိုဆက်နဲတွေဟာရုတ်တရက်ပြတ်တောက် အ <S ess> ဲ့ဒီချိန်မှာပဲလစ်ကလန်စမော်ကိုသူမကကွန်ပျူတာဆက်ကရမှာမြင်လိုက်ရပြီးတော့လမ်းဖြန့်သွားခဲ့ပါတယ်။ဒီလိုဖီအိုဖီရယ်ခြေထောက်မှာတကောဂျိတ်ကလည်းတေးတဲ့တူတော်မှာချက်မဲနဲ့ပထမဆုံးကတော့တွားပြီးတော့လန်စမော်ကိုပေါ်ကရိုလက်စနိုင်ကိုဝင်ခိုးခဲ့ပါတယ်။ကို့တဲ့အပြင်အလောင်းနဲ့တောင်အတူတွဲပြီးတော့ဗီဒီယိုရိုက်ခဲ့ပါသေးတယ်။အဲ့ဒီလိုဗီဒီယိုရိုက်နေတဲ့အချိန်မှာပဲဂျိတ်တယောက်လန်စမော်ရဲ့အလောင်းရုပ်တရဲ့လှုပ်သွားတာကိုတွေ့လိုက်ရပါတယ်။တခြားခီးတဲ့တွေကလည်းဒီတဘာဝလုံးဖီရယ်တွေကိုအတိအတာချင်းမဟုတ်ရင်တော့ခက်သေးသေးစီကြုံခဲ့ရပြီးတော့ဘရက်ဆိုရင်လစ်လိုပဲလေရင်ရဲ့ TV မှာလန်စမော်ရဲ့ပုံကိုတွေ့ခဲ့ရတာဖြစ်ပါ အဲ့ဒီချိန်မှာပဲပဝင်းကျည်စူးစမ်းလေးလာမှုကောင်းတဲ့လော်ရာဟာ F73 ဂျက်လေယာဉ်ကအတူမရရင်ဘေးကနေဖြတ်မောင်းသွားတာကိုတွေ့လိုက်ရပါတယ်။သူမကလေယာဉ်မှုတွေကိုဖုန်းဆက်ပြီးပြောပြတဲ့အခါမှာတော့ပစ်ကဘာတိုက်လေယာဉ်မှဖြတ်မောင်းသွားဘူးလို့ပြန်ပြောပါတယ်။တဖက်မှာလည်းစူစီတယောက်သခိုးကောင်ကျိတ်တူထန့်ကောင်မှမရှိတာကြားနေပြီးဆိုတော့သူတို့ထားမိသွားတာကြောင့်လော်ရာကိုပြောပြီးတော့၂ရောက်အထူကျိတ်ကိုသွားရှာခဲ့ကြပါတယ်။ဒီလိုနဲ့ပထမရန်းကိုရှာတဲ့အခါမှာတော့လန်စမော်ရဲ့အလောင်းရောင်ကျိတ်ရောင်ရှိမနေတော့ပါဘူး။ ကိုယ e er, ja ja ်ဝင်စနေတဲ့ရက်ကလည်းစစ်တန်လေးအနှုတ်ပြနေတော့စိတ်သက်သာရာရခဲ့ပေမဲ့ရုတ်တရက်ဘဲကထွက်လာမှန်းမသိတဲ့အငွေ့တွေကသူမအနားကိုရောက်လာခဲ့ပြီးတော့အငွေ့တွေဂျာကလက်တစ်ဖက်ကထွက်လာခဲ့တာသူမကိုဆွဲခေါ်သွားခဲ့ပါတော့တယ်။အဲဒီအချိန်မှာဘရက်ကလည်းပီယာနဲ့အချာခီးဒဲတွေကိုကျိန်းတဲ့လန်စမော်ပျောက်နေကြအောင်လန်စမော်ရဲ့ဘုံသူ့ဆက်ကရီမှာပေါ်လာကြောင်းတွေကိုပြော့ပြနေခဲ့တယ်။အဲဒီခါလက်ကလည်းသူမလဲအဲ့ဒီလိုဂျုံခဲ့ကြောင်ဝင်ပြောခဲ့ပါတယ်။ဘရက်ကခီးဒဲတွေကိုဥဆောင်ကလန်စမော်ရဲ့အိတ်တွေကိုသွားရှာခဲ့ကြတယ်။ လော်ရာကလည်းလန်စမောရဲ့အဖြစ်အပျက်ကိုတွေးပြီးတော့သူမလဲအိမ်အောင်မပြုတ်ကျင်တော့ဘူးလို့စူစီကိုပြောပြနေခဲ့ပါတယ်။သူမတို့စီကိုပစ်ချောက်လာတဲ့အခါမှာတော့ဂျားနာဂျာမဝင်ကားမှုဆိုပြီးတော့စူစီကပဲရှောင်ထွက်သွားပေးခဲ့ပါတယ်။လူတွေရေးကြည့်နေတဲ့အချိန်ကိုးစားတဲ့ကိစ္စနဲ့တိုင်ပတ်နေတဲ့လော်ရာကပစ်ကိုရှင်မိမနဲ့ကလေးကိုကျမအတွက်မထားခိုင်းနိုင်ဘူးမလားဆိုပြီးတော့ဒရမာရီကင်းခဲ့ပေးမယ်။မှန်းချက်နဲ့နန်ထွတ်မကိုက်ပဲနဲ့တဖြည်းဖြည်းနဲ့သူတို့ရဲ့ဘာမဟုတ်တဲ့ဇကားတွေနဲ့နေ့နှစ်ယောက်သားပြတ်သွားကြပါတယ်။လန်စမောရဲ့အိတ်တဲကထွက်လာတာတွေဟာအမွှေးတွေထည့်ထားတဲ့ဖန်ဘူးတွေပြည့်နေပြီးတော့ဘယ်ကမှမသိတဲ့အမျိုးသမီးတွေရဲ့နံပါတ်တွေကိုအပေါမှစာကတ် အဲ့ဒီနောက်ဂျက်ဆီနာကလည်းအထဲဝင်လာပြီးလန်စမောရဲ့သစ်သားတစ်တာတွေကိုသပွဲပေါ်မှာချလိုက်ပါတယ်။ဒါပေမဲ့အဲ့ဒီအိတ်ကိုဖွင့်ဖို့ကြိုးစားနေကြတော့လော်ရာရောက်လာပြီးတော့ဘာဖြစ်လို့တခြားခီးတဲ့ပစ္စည်းကိုရှောက်ကန်နေရတာလဲလို့မေးခဲ့ပါပဲ။ရစ်ကတော့အခုဖြစ်နေတဲ့တူးကြတဲ့ကိစ္စတွေအကုန်လုံးကလန်စသိပြီးမှဖြစ်တာဆိုတော့ဘလို့ဘာကြောင့်ဖြစ်တယ်ဆိုတာကိုအဖြေကိုရှာနေတာပါလို့ဝင်ဖြေခဲ့ပါတယ်။အဲ့ဒီချိန်မှာမှလော်ရာက"သင်ကလည်းအဲ့လိုဖြစ်နေတာတွေကိုသတိထားမိတယ်"လို့ပြောလာခဲ့ပါတယ်။ အရင်တ so so ေ it, ာ့ရစ်ကတိတားကိုဖြွန်ကြည့်ဖို့သူ့မကိုဖြောင်းဖြားခဲ့ပြီးလော်ရာကလည်းလက်ခံငယ်ကတခြားခီးတဲ့တွေတော့ဝဲဝဲနေပေးပါဆိုပြီးတော့မြေတားရခဲ့ငယ်ပါလေအခုတော့လန်စမွယရဲ့ခီးစည်းဆောင်အိတ်ကိုဆစ်နေပြီးတော့တခြားလူတွေကတော့တိတားတိတားကြီးကိုဖြွန်ကြည့်နေကြပါပြီတိတားကိုဖြွန်ကြည့်လိုက်တဲ့ချိန်မှာတော့အထဲမှာအာလုံတင်မင်းတမန်အယုတ်ကိုတွေးလိုက်ရပြီးတော့ဂျက်ဆင်နာကဒီတင်မင်းတမန်အယုတ်ကရှီနီကမိဖြစ်ပြီးတော့သူကလူတွေထိပ်ပြီးရင်"တို့ရဲ့ဝိညာဉ်တွေကိုစုဆောင်းတတ်တယ်"လို့ပြောပြခဲ့ပါတယ်ထပ်ပြီးတော့လည်းလန်စမွယရဲ့ဝိညာဉ်ကငိမ့်ချမ်းမှုအတွက်တော်တော်ခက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 ်စူးစမ်းနေရပုံရတယ်ဆိုပြီးတော့လည်းပြောပြ အဲ့ဒီနောက်လော်ရာနဲ့စူစီတို့လန်စမွေ့ရဲ့အလောင်းကိုဆက်ရှာဖို့ထွက်လာပြီးတော့လော်ရာအကန်းတ칸နဲ့ရှာတဲ့အခါမှာဘယ်ကားဘလို့ရောက်နေမှမသိတဲ့ခွေးတစ်ကောင်ကိုတွေ့လိုက်ရတာကြောင့်လန့်ပြီးတော့အဲ့ဒီအခန်းထဲကိုပြုတ်ကျသွားခဲ့ပါတယ်။ကိုဘောကလည်းအဲ့ဒီပြုတ်ကျလာတာကြောင့်ခုန်ကြည့်လိုက်တဲ့အခါမှာတော့ရက်ကန်နဲ့ဖြည့်ရတူစွာပဲအမောင်ကောင်လေးလက်တစ်ဖက်ထွက်လာပြီးတော့သူ့မောင်ကိုဆွဲခေါ်ပါတော့တယ်။လေယံမူခန်းထဲမှာဆိုရင်လည်း삐တယောက်လေချောင်းရှင်းလေးထင်းညုတ်ကန်းစီကိုဆက်တွေ့ဖို့ထပ်ကျိုးစားနေတဲ့အချိန်သူ့ကိုအနောက်ကနေတစုံတစ်ခုကတက်ခိုက်ခဲ့ပါတယ်။စူစီကလည်းလော်ရာကိုအခန်းထဲမှာဆောင့်နေတဲ့မိ गो လုံးကြီးတစ်လုံးကိုတွေ့လိုက်ရပြီးမကြပါဘူး။လက်မဲကြီးထ စုစီရဲ့အော်တန်ကြတဲ့အခါမှာရစ်ကျော်တခြားသူတွေရောလေရင်မဲ့၂ယောက်ထွက်သွားတော့သူတိရရလိုက်ပါတယ်။တဖက်မှာတော့သူမနောက်ကိုမျက်ခြေမပြတ်လိုက်နေတဲ့မိခိုးလုံးကြီးကြောင့်စူစီဟာလေရင်ရဲ့ပထမတန်းစီကိုပြေးနေခဲ့ပါပဲ။ဘရက်ပီယာရစ်လစ်နဲ့ဂျက်ဆင်နာတို့ကဘာဖြစ်တာလဲဆိုပြီးလာကြည့်တဲ့အခါမှာတော့ကိုနက်ကအဆက်မပြတ်လိုက်နေတဲ့မိခိုးတွေဟာရုတ်တရက်ပဲပြောက်သွားပါတော့တယ်။ဒါပေမဲ့အစွဲခံရမဲ့ဇာတာပါတဲ့စူစီဟာမိခိုးတွေပြောက်သွားပေမဲ့ရုတ်တရက်ပဲအပေါ်ကပြည်စီထ ేక န့်တစ်ခုကပွင့်လာပြီးတော့သူမကိုဆွဲခေါ်ခြင်းကိုခံလိုက်ရပါပဲ။စူတီကလုံမောက်ကိုပြောက်သွားတဲ့အချိန်သူချာသူတွေလည်းလေရင်ကောင်းမဲကလေရင်မူအခန်းကိုအမြန်ပြေးဝင်သွား သူစတဲ့တဲ့ချက်ကတော့ဆောနာကအောက်ဆူလိုက်ရှိနေခဲ့တဲ့ဂျက်စင်နာဟာအခုတော့တယောက်တည်းဖြစ်နေပါတယ်။တူမမျက်လုံးထဲမှာမြင်နေရတဲ့တခုထဲသောအရာကသေချင်းသာဖြစ်ပြီးတော့တူမဟာတူမရှိမှပေါ်လာတဲ့ပုံတစ်ခုစီကိုလိုလိုလားလားနဲ့ပဲရှောက်သွားခဲ့ပါတယ်။တခြားသူတွေရင်မောင်းကန်တဲ့ကိုရောက်တဲ့အချိန်မှာတော့ Captain Pete နဲ့အကူရင်မောင်းတို့တင်းနေတာကိုတွေ့လိုက်ရပါတယ်။ဆက်ပြီးတော့ Brad ကအခန်းတခန်းနဲ့ဝင်သွားတဲ့ကံမှာတော့ဆောနာကကိုဝင်ရှိမှရှိစစ်နေတဲ့ Reggel ကအိမ်သားထဲမှာလဲရက်သေဆုံးနေတာကိုလည်းတွေ့လိုက်ရပါတယ်။တင်္ဂကျင်းနဲ့ဖြစ်တဲ့ Lane ဂျန်တဲ့တခြားခီးဒါတွေဟာလည်းသေဆုံးနေကြတာကြောင့် Brad တယောက်အံ့ဩသွားခဲ့ရပြီးတော့ Rick တို့ရှိတဲ့စီကိုပြန်ထွက်လာခဲ့ပါတယ်။ အပြင်ရောက်တဲ့အခါမှာတော့ rig ကပါဖြစ်တာလေလို့သူ့ကိုမေးပေမဲ့ bro ကပြန်မဖြေနိုင်တဲ့အထိအံ온နေခဲ့ပါတယ်။အဲဒါကြောင့် rig ကိုတိုင်မဲ့သူ့မိမှာ link နဲ့အတူသွားကြည့်တဲ့အချိန်မှာတော့သူတို့ပါဝင်တခြားခီးတဲ့တွေရဲ့အလောင်းတွေကိုပါတွေ့လိုက်ရပါတော့တယ်။အဲဒီအချိန်မှာပဲရုတ်တရက်အခန်းထဲက TVG ပြုတ်သွားခဲ့ပြီးတော့လေရင်အမတ်6500ဟာလေဖီအားယွန်နေသွားတဲ့အခြေအနေတခုကိုကြုံခဲ့ရပြီ။အဆက်အသွယ်ပြတ်တောက်သွားခဲ့ကလေရင်ပေါ်ရှိလူတိုင်းတေးဆောင်သွားခဲ့ပြီးဆိုတဲ့တဲ့ခြေညာနေတာကိုသူတို့တွေ့လိုက်ရပါတော့တယ်။ ကုန်းဟာသူတို့ရဲ့အလောင်းတွေကိုအရှာတွေ့သွားကြပြီးတော့ဖျက်သန်းခဲ့တဲ့ဘဝရဲ့နောက်ဆုံးခိုက်တန့်ကိုပြန်တွဲကြည့်ခဲ့ကနောက်ဆုံးမှာတော့ Brand နဲ့ Piar တို့ဇုံတွေဟာသူတို့လေရင်စီကုန်ပြီးတော့သမုတ်တရားတွေကိုကြာသွားတဲ့အချိန်မှာသိဆုံးသွားခဲ့ကြရတယ်ဆိုတာကိုသတိရရောက်သွားပြီးသိချင်းတရားကိုလက်ခံလိုက်ကြပါတော့တယ်ခဏကြာမှတော့ League 3ဝင်လာပြီးတော့လေရင်အလူကြီးကိုတွဲလိုက်ရပါတယ်လေရင်ကားပိုင်းကလည်းထွက်လာတဲ့တူးဆန်းတဲ့အတန်တန်ကိုပါကြာလိုက်ရပြီးတော့ League တယောက်တွဲကြည့်လိုက်တဲ့အခါမှာတော့အမှိုက်ပုံးကထွက်လာတဲ့လက်တစ်ဖက်ကိုသူ့မင်းမြင်လိုက်ရပြီးတော့ပြီးဆုံးသွားခဲ့ပါတော့တယ် แกบอลารวยศึกก้านนี่ก็อ송ตั๊วไปสรแล้วเราတို့အတွက်စဉ်းစားစီခြံခဲมาကလိกတဲ့ယောက်သိ송ตั๊วก่อရာလာအသက်ရှင်ခဲရာလာဘာဖြစ်သွားလဲဆိုတာပါပဲအ송ထိကြီးစုပြေခဲကြရဲ့ပြည့်တံများအလုံးကိုလဲကျေးစုအထူးပဲတင်ရှိပါတယ်ခင်ဗျာ